တိုင်းနယ်ပြည်နယ်တွေမှာကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဝင်ကိုပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွန်းကော်မတီ UPDJC အစည်းအဝေးကသဘောတူလက်ခံခဲ့တယ်လို့သိရပါတယ်။ရခိုင်ကပြည်တော်စုအဖွဲ့ဝင်ပြည်နယ်နဲ့တိုင်းတွေမှာကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲဝင်မရှိခဲ့ပေမဲ့လက်ရှိမှာတော့ကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဝင်ကို UPDJC အစည်းအဝေးကသဘောတူလက်ခံခဲ့တာဖြစ်ပါတယ်။အဆိုပါအစည်းအဝေးကသဘောတူလက်ခံပြီးဖြစ်ပေမဲ့အတည်ပြုနိုင်ဖို့အတွက်ဒုတိယကြိမ်22ရာစုပင်လုံပြည်တော်စုငြိမ်းချမ်းရေးညီလာခံမှာဆွေးနွေးသွားရမှာဖြစ်တယ်လို့သိရပါတယ်။ကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရဲ့ကန့်သတ်ချက်တွေမှာပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေကိုစန့်ကျင်ကွဲလွန်မှုမရှိစေရ။ပြည်နယ်အာဏာပိုင်တွေအနေနဲ့ပြည်တော်စုအဆင့်အာဏာပိုင်ကိုလွှမ်းမိုးမှုမရှိစေရ။တိုင်းနယ်ပြည်နယ်ဖွဲ့စည်းပုံကိုပြည်နယ်နဲ့တိုင်းမှာသာအသုံးပြုဖို့နဲ့ဖွဲ့စည်းပုံကခန့်အပ်တဲ့ပြည်နယ်အစိုးရပြည်နယ်လွှတ်တော်ပြည်နယ်တရားရုံးတွေဟာဖွဲ့စည်းပုံနဲ့အညီကျင့်သုံးဖို့ပါဝင်ပါတယ် UPDJC မှာသဘောတူခဲ့တဲ့ကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခွင့်နဲ့ပတ်သက်ပြီးဖရိုကွေထွင်းကအခုလိုပြောပါတယ်ကိုပိုင်ပြတ်ထန်းခွင့်မယ်ဆိုတော့နည်းနည်းပါနော်ကိုပိုင်ပြတ်ထန်းခွင့်ဆိုတော့မိမိရဲ့လူမျိုးမိမိရဲ့ဒေသတွေအခုမျိုးတိုးတက်မှုအတွက်မိမိနဲ့ကိုက်ရည်တဲ့ဥပဒေကိုပြတ်ထန်းနိုင်တဲ့အခွင့်အရေးဆိုတဲ့ဒီဘိုးဇာပေါ်ဒီအနာ၃ရက်ပေါ့နော်ချုပ်ချာအနာ၃ရက်ဒါပေမဲ့တာကပြည်တော်စုရဲ့ဖွဲ့စည်းပုံနဲ့မကွဲလွဲစေပဲစန့်ကျင်မှုမရှိစေပဲရေးဆွဲရမယ်ဆိုတဲ့ဒါကကျွန်တော်ရဲ့ထူးခြားတဲ့ဘိုးဇာပေါ်ရဲ့ဖြစ်စဉ်တစ်ခုပေါ့နော်ဆုံးဖြတ်ချက်တစ်ခုသတ်မှတ်ချက်တစ်ခုလို့ပြောလို့ရပါတယ်နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနညွှန်ကြားမှုချုပ်ဦးစော်ထင်ကတော့ဒီအစည်းအဝေးမှာအလုံးမှုတွေတင်ပြလာတယ်လို့ပြောပါတယ်မြို့သားအဆင့်နိုင်ငံရေးဆွေးနွေးဘက်ကတက်လာတယ်တိကျအရင်ညီလာခံကစာတမ်းတွေအပြင်အစုဖွဲ့ကတင်တဲ့စာတမ်းတွေပေါ်မှာမူတည်ပြီးတော့ဆွေးနွေးတယ်။တူညီတဲ့အချက်တွေကိုစုစည်းလိုက်တဲ့အချိန်မှာထွက်လာတယ်။ထွက်လာတဲ့အပေါ်မှာ UPDJC ကိုတင်ပြတာဖြစ်တယ်လို့ပြောပါတယ်။တိုင်းနဲ့ပြည်နယ်ကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဝင်ကို22ရာစုပင်လုံပြည်ထောင်စုညီညာရေးညီလာခံမှာအတည်ပြုပြီးပါကလွှတ်တော်မှာဆွေးနွေးအတည်ပြုတော့မှာဖြစ်တယ်လို့သိရပါတယ်။တိုင်းနဲ့ပြည်နယ်ကိုပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲဝင်ကို22ရာစုပင်လုံပြည်တော်စုညီညာရေးညီလာခံမှာအတည်ပြုပြီးပါကလွတ်တော်မှာဆွေးနွေးအတည်ပြုသွားမှာဖြစ်တယ်လို့သိရပါတယ်